တစောင်းနိုင်မီဘုမြတ်မွေးကျင်ပါရာရိုင်းကော်မြို့ဗုဒ္ဓဥယျာဉ်အတွင်းဓာတ်ထုတ်မှုဖြစ်ပွားပြီးဆယ်ကျော်သက်လူငယ်တူဦးသေဆုံးခဲ့တာကြောင့်နိုဝင်ဘာ10ရက်နေ့ညပွဲမှာတော့ပွဲကင်းအတွင်းလုံခြုံရေးတင်းကျပ်စွာချထားခဲ့တယ်လို့သိရပါတယ်ဝဲတော်ပထမနေ့ဖြစ်တဲ့နိုဝင်ဘာ9ရက်နေ့ည9နာရီခွဲအချိန်ကမှဒေါ်တခြားကြေးရွာနေအသက်16နှစ်အရွယ်ချမ်းငိမ့်ဆိုသူနဲ့တငယ်ချင်း2ဦးတို့ဟာပွဲတော်ဝန်သူလာရောက်စဉ်သူတို့နောက်သို့မတ်စတက်ထားတဲ့လူငယ်6ဦးလိုက်ပါလာခဲ့တယ်လို့သိရပါဗျ။အဲဒီနောက်ပင်လယ်ဓမြအပျော်စီးရင်နာအယောက်မှာမတ်စတက်ထားတဲ့အနောက်ကလိုက်လာသူ6ဦးထဲက2ဦးဟာချမ်းငိမ့်ကိုလက်သီးနဲ့ထိုးလို့လဲကျသွားတဲ့ပါလာတဲ့ဓမြောင်နဲ့ထတ်ထိုးခဲ့လို့ချမ်းငိမ့်ရဲ့တငယ်ချင်းဖြစ်သူအုံခိုင်ကဝင်ရောက်ဆွဲရမှာလဲဓားနဲ့လိုက်လံထိုးခဲ့တယ်လို့သိရပါဗျ။အဲဒီနောက်ချမ်းငိမ့်ဟာဝဲဘက်လက်ပြင်မှာထိုးသွင်းတံရ3ချက်နဲ့လွန်ကော်ပြည်သူစေယုံကြီးတို့ပို့ဆောင်ပြီးအတွင်းလူနာစိုးရင်ရအဖြစ်တင်ပို့စဉ်တေဆုံသွားခဲ့တာဖြစ်တယ်လို့သိရပါဗျ။ဒါနဲ့ထိုးတဲ့သူတွေကမတ်စတက်ထားတော့တေရကလေးနဲ့အတူပါလာတဲ့သူတွေကမျက်နှာမမှတ်မိကြပေမဲ့တရခန့်3ဦးကိုတော့ဖမ်းမိထားပြီးဖြစ်ကြောင်းနဲ့စပီပါဝင်သူတွေဖမ်းဖို့ကြိုးစားနေကြောင်းတရခန့်တွေကလည်းလူငယ်လေးတွေပဲဖြစ်တယ်လို့လုံခြုံရေးတောင်ယူနေတဲ့ရဲအရာရှိတဦးကပြောပါဗျ။ဖြစ်စဉ်နဲ့ပတ်သက်လို့တေဆုံသူရဲ့တငယ်ချင်းဖြစ်သူအုံခိုင်ကတရလူပြုတ်လုတိုင်နေတာကြောင့်ရာဇသက်ကြီးပုံမှာ326 323 134လို့ပြန်လွန်ကုံမြို့မှာရေစကန်မှာအမှုဖွင့်ဆောင်ရွက်နေတယ်လို့သိရပါဗျ။